哎，哥，你他妈困了夜，瞌睡的呗？我可背的过，我家里木有个，俺那伢子身体给的，一的，哎，门内边路是不着，俺咋用到？卡是牛肉，battery down，哎，不一嘞，哎妈，你呀，battery down。ချာရင်လည်းဘူးလည်းမလဲအလွန်အေးနေတော့ဘယ်သူမှမလာဘူးကွာစနေတနေ့ကနေကြမှသမီးလှန့်ခွာအောင်မှာကုရအိမ်မှာပဲနေပြင်းလုံးလုံးဘာလို့မှကမသိဘူး Facebook ကမိတ်ဆွေတွေကလည်းဖိုးယိုဘာဘာတချင်းဆိုဖို့ဆိုပြောတချင်းလည်းပို့ထားကွာကူတန်းလိုက်ရတဲ့ချင်းလေဒီရလာတဲ့မျိုးမြန်မာနိုင်ငံတဲ့ချင်းလေရောဟိုးဆုံးနေမှာအဲ့ဒီဖက်ဘလော့ခါကြတော့ဟာမရတဲ့ဟာစာသားမသိတော့ဆိုတော့ပြန်နားထောင်လာအခောက်ပြန်နားထောင်အလွတ်မရခက်တာအဲ့ဒါဒုက္ခပဲဘူးကြီးလေအိမ်မှာပြင်းလို့ဟဲ့ဒုက္ခဒုက္ခလောကကြီးမှာဒီနေ့ချင်းမငိမ့်နဲ့ဖိုးကြီးဒီနေ့ကျမှချေချင်းမိကောင်းတယ်ဘူရုံကတော့အေးဘလောက်အေးအေးစောက်တော့နေပဲဒီနေ့တော့မသွားရဲဘူးမသွားနိုင်တော့ဘူးလမ်းလျှောက်လို့လည်းမရဘူးကွာကားနဲ့သွားကားလည်းပထီတောင်းလို့ဘာမှလုပ်မရဘူးချီတူနာအော်လောကလောကဒုက္ခဆံမြို့ဘယ်ကွာနော်လောကကြီးမှာဒုက္ခအမျိုးမျိုးပေါ့ကွာနော်ဆရာမူဖះဟောတော်မလားနေစာဒုက္ခအနတ္တာအဲ့သုံးမျိုးအမှန်တော့လိစ္ဆာအမြဲမရှိဘူးဒုက္ခဆင်းရဲခြင်းဘာလို့မဆိုဒုက္ခဆိုရှိတယ်ပေါ့အနတ္တငါ့ကုမဟုတ်ဘူးတနေ့တော့တည်ကြပါဘောသင်္ခါရတရားနဲ့နော်အဲ့ဒါသတိထားမြဲမြတ်မှတ်ထားနော်ဒါပါပဲโอเคဘိုင်ဘိုင်